2016ခုနှစ်တကြမ်းမှာတာဝန်ထမ်းဆောင်နေတဲ့ရဲတပ်ဖွဲ့ဝင်တွေဟာမန္တလေးလုံခြုံရေးရေပက်ခန့်ကားတွေတွာလာတာအဆင်ပြေဖို့လက်နက်ဒုဒ္ဒါတစ်တူတစ်ဆကအစအန်ဒီရဲ့ကင်းအောင်တင်းဆက်တာတွေ့ရပါတယ်။ကားတွေပေါ်မှာအရပလင်းပါလာရင်တင်းဆက်ပြီးပလတ်စတစ်အိတ်ထက်ကိုပြောင်းထည့်ပေးလိုက်ပါတယ်။ဒီနှစ်တကြမ်းဟာမြန်မာနိုင်ငံရဲတပ်ဖွဲ့ပေါ်ပြည်သူတွေကြားမှာအသိအမှတ်ပြုစရာဖြစ်လာပြီးချီးကျူးဂုဏ်ယူကြပါတယ်။ရခိုင်နှစ်တွေထက်ပြည်သူတွေကိုကူညီတာမြင်ရတဲ့အတွက်ဝမ်းသာတယ်လို့တောင်ငူမြို့ကနေရန်ကုန်တကြံလဲသူဦးမြင့်ဦးကပြောပါတယ်အခုပြောင်းလဲလာတဲ့အစိုးရတည်ကြည်နဲ့အတူအားလုံးစိတ်ချမ်းသာစွာနဲ့တော့တကြံပွဲတော်ကိုဆင်နွှဲနေကြတယ်အဲ့ဒီအပြင်ကိုပြည်သူရဲအစစဖြစ်မော့တောင်ရှိတဲ့အားလုံးကလည်းရခိုင်နှစ်တွေနဲ့မတူပဲနဲ့ဒီနှစ်ထူးကဲစွာဟာလာပြည်သူလူထုကိုပါဝင်ကူညီတာတွေ့နေရတော့ဟာလာဥရုံနေနဲ့အလုံးမစိတ်ချမ်းသာတယ်အဲပြည်သူရဲတွေရဲ့စိတ်ဓာတ်ပြောင်းလဲလာပြီလို့ဥကတော့ယူဆပါတယ်။နော်ဆက်လက်ပြီးတော့လည်းဟလာနော်ကုညီပြစီဆိုတဲ့ဆောင်းဖုတ်နဲ့အညီဟလာဆက်လက်ပြီးတော့ကုညီနိုင်ပါစေလို့ဥကဆုတောင်းပါတယ်။တကြံအခါတမရမှာပြည်သူတွေငိမ့်ငိမ့်ညံ့ညံ့ဖြစ်အောင်ကုညီတဲ့ရဲတပ်ဖွဲ့ကိုကျေးဇူးတင်ကြောင်းရန်ကုန်မြို့ကတကြံလဲသူတအုပ်ဖြစ်သူကိုကျော်မင်းလွင်ကပြောပါတယ်။ကောင်းပါလေကျွန်တော်တို့အခုပြည်သူတွေငိမ့်ငိမ့်ညံ့ညံ့ဆောက်ရှောက်ပေးတဲ့ပြည်သူဝင်တဲ့ရဲတွေလုပ်ပေးတော့အများကြီးကျေးဇူးတင်ပါတယ်။ပြည်သူတွေလည်းငိမ့်ငိမ့်ညံ့ညံ့ဖြစ်ပါတယ်။ရဲတပ်ဖွဲ့ဝင်ရဲ့လှုပ်ဆောင်ချက်ကိုမြင်ရတဲ့အတွက်ချီနူးမိတယ်လို့လဲတန်နှင်ကနေရန်ကုန်တကြံလဲသူကိုတင်ဆိုးကပြောပါတယ်။ဟောစိတ်ထဲမှာတော့ရန်ဝမ်းသာတာပေါ့နော်။ဟိုအရင်တော့ကဒါတွေကမတွေ့ဘူးပေါ့နော်။အခုမှတွေ့တယ်ဆိုတော့ရန်ဝမ်းသာတာပေါ့နော်။ဒီသူတွေအောင်နေနဲ့ဒီလိုတွေ့တဲ့မြင်ကွင်းတွေတော့အရန်ကြော်ကြည်လဲကြည်နူးတယ်ဝမ်းလဲဝမ်းသာတာပေါ့။ရဲတပ်ဖွဲ့ဝင်ရဲ့ကူညီတာမြင်ရတဲ့အတွက်တကြံလဲပတ်ရတာလုံခြုံမှုရှိတယ်လို့ခံစားရကြောင်းရေပက်ခန့်ထွက်သူမတ်ကျူကျူလှိုင်းကပြောပါတယ်။ရဲရအဲ့လိုကူညီတဲ့အတွက်ဟိုနေရတကာဆိုရင်ထိမ့်မဲ့လူတွေရှိတာပေါ့အဲ့အကြောင်းဒီတကြံဒီနှစ်တကြံဟိုရဲရစောက်ရှောက်တဲ့အတွက်စိတ်ထဲလုံခြုံတယ်လုံခြုံမှုလည်းရှိတယ်အဲ့အကြောင်းဒီနှစ်ကြံအောင်လဲရပျော်တယ်ကျေးဇူးတင်ပါတယ်သူတို့ကိုလည်းအဲ့ဒါသူတို့လည်းသူတို့တာဝန်နဲ့လုပ်ပေးရတယ်ဆိုတော့လေနောက်နှစ်တွင်မှာလဲအခုလိုစောက်ရှောက်ပေးနိုင်ဖို့လဲမျှော်လင့်တဲ့အကြောင်းရေပက်ခန့်ထွက်သူမမြင့်မြင့်မော်ကပြောပါတယ်ရဲတွေအဲ့လိုလုပ်ပေးတာကျေးဇူးလည်းရမ်းတင်ပါတယ်အရင်နှစ်တွေနားနဲ့တော့မတူဘူးပေါ့နော်အရင်နှစ်တွေကတော့အဲ့လိုမျိုးလဲရတာပါစိတ်မချမ်းသာဘူးသွားရလာတာလည်းမကောင်းပါဘူးခုနှစ်ကတော့ကောင်းပါတယ်ရိုးတော်ခမ်းမရှိမှကြည်ရတာလည်းအနေရမရှိပါဘူးကျေးဇူးများကြီးတင်ပါတယ်နောက်နှစ်တွေတည်းဒီလိုပဲစောင့်ရှောက်ပေးပါသေးလို့ဆုတောင်းပါတယ်တကြံရက်အတွင်းနဲ့တကြံမတိုင်မီရက်တွေမှာလုံခြုံရေးအတွက်အထူးစီမံချက်တွေရေးဆွဲပြီးစောင့်ရွက်ခဲ့တာဖြစ်ကြောင်းတောက်တရားမျိုးနဲ့ရက်တက်ဖွဲ့မှုရဲမှုတန်းအိတ်ကပြောပါတယ်ကျွန်တော်တို့ဒီတကြံကာလဆိုလို့ရှိရင်တကြံမတိုင်ခင်ကတည်းကဟိုတကြံအကျိုးကာလအဲပြီးတော့မှကျွန်တော်တို့ကအတင်းကြံကာလဆိုပြီးတော့မှအဲဒီလိုမျိုးဟိုစစ်မှတ်ချက်ရေးဆွဲပြီးတော့မှဟိုကျွန်တော်တို့ဒီလုံခြုံရေးတွေကိုဆောင်ရွက်ပေးခဲ့ခြင်းဖြစ်ပါတယ်အဲဒီလိုမျိုးပေါ့ဟိုကျွန်တော်တို့ကတော့ဒီရရရေးစံသားရေးတရားဥပဒေစိုးမိုးရေးနဲ့အပြည်သူတွေရဲ့ဘဝလုံခြုံရေးအတွက်ကတော့ကျွန်တော်တို့ကရှေ့ဆက်ပြီးတော့မှစတဲ့တန်ဖိုးထမ်းဆောင်သွားပါမယ်ကျွန်တော်ကြည့်ရတော့ပြည်သူတွေအပိုင်းကလည်းဟိုစီကံစနစ်ကြားနာစွာနဲ့ပါဝင်လာတာတွေ့ရတဲ့အတွက်ကြောင့်မလို့အများကြီးလည်းဝမ်းသာမိပါတယ်လုံခြုံရေးဆောင်ရွက်တဲ့နေရာမှာလည်းအားလုံးအဆင်ပြေချောမွေ့တယ်လို့ဒီလိုပဲပြောလို့ရပါတယ်လောက်သားပြည်သူတွေဘက်ကနေပြီးတော့မှဒီနေ့တကြံနဲ့ပတ်သက်ပြီးတော့မှလုံခြုံမှုရှိပါတယ်လို့ခံစားရပါတယ်လို့တုတ်ပြန်ပြောဆိုလာခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲတပ်ဖွဲ့ကအများကြီးဝမ်းမြောက်မိပါတယ်ပင်ပန်းတာတွေလည်းပင်ပန်းအပန်းပြေရပါတယ်လို့2016ခုနှစ်ဒီနှစ်တကြံမှာခိုင်ရန်ဖြစ်ပွားမှုလူသိမ်းဆုံးမှုနဲ့ဒဏ်ရာအနှံတရဖြစ်တာအ ਨੇ ဆုံးဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ